မင်္ဂလာပါချပ်ကနေပြန်လဲကြိုဆိုပါရခင်ဗျာရှင်ကြီးကိုရရဲ့အိမ်မက်တွေမျောလင်းချက်ရောင်ကြီးတွေကရှင်ကြီးကိုရရဲ့အရှိမပဲရှိပါတယ်အခုကောင်းစင်အောက်ကဗီဒီယိုကိုကြည့်နေမယ်ဆိုရင်တော့ဗျာရှင်ကြီးကိုရအနေနဲ့ကိုဘွားရဲ့ဒုတက်ရဒုတက်ကြောင့်ကိုရှာဖွေနေတာကပေါ်လွင်စေပါတယ်လူတိုင်းဟာကိုဘွားအတွက်ကြိုးစားအားထုတ်မှုတွေကိုလှုံ့ဆော်နေကြပြီးဖဲလို့တွေကဘွားအတွက်အတင်းတော်ဆုံးအလုပ်ဖြစ်မလဲကိုဟာဘွားရဲ့လမ်းကြောင်းမှန်ပေါ်မှာရှိနေရလားဆိုတာကိုတော့အမြဲတစေစင်ကျင်သုံးသပ်သင့်တယ်မဟုတ်လားဗျာဒီနေ့မှာတော့ဗျာကိုရဲ့အနာဂတ်ကာလမှာဝင်ငွေအမြောက်များကိုရှာဖွေနိုင်မယ့်အချက်15ချက်အကြောင်းကိုဖော်ပြချင်တာပါ။နံပါတ်1ကိုဟာဈေးကွက်အတွင်းမှာငွေကြေးအမြောက်များစီးဆင်းနေတယ်ဆိုတာနားလည်ထားခြင်း။အခုလက်ရှိဈေးကွက်အတွင်းငွေကြေးစီးဆင်းနေမှုဟာအရင်ဘယ်အချိန်ကားနဲ့မှမတူညီတဲ့အရှင်တစ်ခုနဲ့ဖြစ်နေပါတယ်။လူသမိုင်းတစ်လျှောက်အကြီးမားဆုံးကြွယ်ဝမှုတွေဟာယနေ့မျက်မှောက်ခင်မှာဖြစ်ပျက်လျက်ရှိတယ်ဗျာ။ဒီမျိုးစတဲ့လူငယ်တွေဟာငွေအဟောင်းတွေကိုသူတို့စီလွှဲပြောင်းရယူပြီးခေတ်သစ်ကမ္ဘာတစ်ခုကိုတည်ဆောက်နေပါတယ်။ကမ္ဘာပေါ်ကဘီလီယံနာအသစ်တွေရဲ့84ရာခိုင်နှုန်းလောက်ဟာကိုယ်တိုင်စူးစမ်းတိစောက်ခဲ့တာမို့လို့ဒီအခြေအနေကိုရောက်နေတာဖြစ်တယ်ဗျာ။ဒါဟာသူတို့အားလုံးနေနေအဲ့လိုကြီးပဲဖြစ်ပါတယ်။ပတ်စံအသစ်တွေဟာနေစစ်နဲ့အမြန်ရိုက်ထုတ်လျက်ရှိတယ်လို့တကယ်လို့ပေါ့ဗျာ။ရှင်ညီကိုရိအနေနဲ့တာမှန်ကန်တဲ့နေရာယူမှုမရှိဘူးဆိုရင်တော့အများတန်းတူမနေနိုင်ပဲနောက်ကောက်ကြကြရင်ခဲ့မှာပဲဖြစ်ပါတယ်။နံပါတ်2ချမ်းသာကြွယ်ဝမှုကိုနေသွင်းညာတွင်ဖြစ်ပေါ်လာဖို့တော့အလျင်စလို့လုံးနေတာမဟုတ်ပေမဲ့လေကိုယ်စီမှာအလုံးတကြီးလုံးဆောင်တင်နေဆိုတဲ့အာယုံမျိုးထားရှိတာ။ရှင်ကြီးကိုရအနေနဲ့ကျွေးဝါမှုနောက်ကိုအဆက်မပြတ်လိုက်မယ်။နောက်ပြီးတော့ဗျအလုတ်ထဲမှာကိုရဲ့စိတ်ကိုနှိမ့်ညွတ်ထားမယ်။ကိုဟာဒီတက်ပို့ပြီးစာလောင်စိတ်နဲ့နိုးထလာမယ်။ကိုဟာလုပ်ငန်းလည်းပတ်နိုင်ဖို့အတွက်ကုတ်ကုတ်ကိုလုံလောက်တဲ့အသိဉာဏ်ရှိအောင်နေ့စဉ်လေ့လာတည်ယူမယ်ဆိုရင်အနာဂတ်ကာလမှာချမ်းသာကျွေးဝါလာဖို့အတွက်လမ်းစာဖြစ်ပေါ်ပြီးလို့ဆိုနိုင်ပါတယ်။ချမ်းသာကျွေးဝါလာဖို့အတွက်ခုနှစ်ကနေ10နှစ်ထိကိုအချိန်ယူရလိမ့်မယ်ဗျ။ဒီအရာဟာနေချင်းညာချင်းဖြစ်ပေါ်လာမှာမဟုတ်ပါဘူး။အတွေ့အကြုံအရပထမ3နှစ်အတွင်းမှာကိုဟာလက်ထက်မှာငွေတပြားတစ်ချက်မှမရှိတာမျိုးဖြစ်နိုင်ပါတယ်။ဒါပေမဲ့၄နှစ်မြောက်လောက်ရောက်ပြီဆိုရင်တော့ဗျာအရာရာဟာစတင်ပြောင်းလဲလာမှာဖြစ်ပါတယ်၅နှစ်မြောက်လောက်ဆိုရင်တော့ကိုယ့်ရဲ့လက်မှာကိုယ့်ရဲ့လက်ပြငွေတီးလာမှာဖြစ်တယ်ဗျာနံပါတ်၃အလုပ်တစ်ခုကကိုယ့်ကိုချမ်းသာကြွားအောင်မပြုတ်လုံနိုင်ဘူးဆိုတာကိုနားလည်ထားခြင်းအလုပ်တစ်ခုကိုလုံးကင်ပြီးဘွားကိုဖျက်ဆီးနေနိုင်ပေမဲ့လေကိုယ့်ရဲ့ဗဏ္ဍာရေးအခြေအနေအရလွတ်လွတ်လပ်လပ်သုံးစွဲမှုရှိနိုင်မှာတော့မဟုတ်ဘူးဗျာကျွန်တော်ရဲ့မျိုးဆက်ဟောင်းတွေပြောနေကြအကြီးမားဆုံးလေးလေးမူကြီးတစ်ခုကတော့ကို့အနေနဲ့ကြွားချမ်းသာခြင်းနဲ့ဆိုရင်လားစားများများရနိုင်တဲ့အလုပ်တစ်ခုသာလိုအပ်တယ်ဆိုတာပဲဖြစ်ပါတယ်အဲ့ရကိုနားလေသူတယောက်အနေနဲ့သူတို့ရဲ့ပြောကြားချက်ကိုဂရုမစိုက်ပဲလုပ်ငန်းတစ်ခုကိုစတင်တည်ထောင်ပြီးအခွင့်အလမ်းတွေကိုရှာဖွေလိုက်မယ်ဗျ။ကိုယ့်ရဲ့ကြိုးစားအားထုတ်မှုနဲ့နည်းပညာတိုးတက်မှုတွေကိုကောက်ကောက်မွတ်မွတ်အသုံးချပြီးကိုကုတ်ကိုမြင့်တင်မယ်ပြီးတော့ဝင်ငွေတိုးပွားအောင်လှုံ့ဆော်ကြည့်လိုက်ပေါ့ဗျာ။ဒါဟာရောင်ရမ်းနေထိုင်မှုနဲ့တော့ဖြစ်ပေါ်လာမှာမဟုတ်ပါဘူး။နံပါတ်၄ကြွယ်ဝမှုအတိုင်းတအောင်မှာနေထိုင်ခြင်းကျွန်တော်တို့ချမ်းသာကြွယ်ဝလာဖို့အတွက်အကြီးမားဆုံးလျှို့ဝှက်ချက်တစ်ခုကတော့ဝင်ငွေတိုးတက်လာနေပြီမဲ့လေကိုနေထိုင်တဲ့လူမှုအဆင့်တန်းကိုထိန်းသိမ်းနေထိုင်တာပဲဖြစ်ပါတယ်လူအများစုကချမ်းသာကြွယ်ဝလာမယ်ဆိုရင်အိမ်ကြီးကြီးတွေကားအကောင်စားတွေကိုဝယ်ယူသုံးစွဲပြီးသူတို့ရဲ့လှုပ်ဆောင်မှုတွေအပေါ်တန်တရားရှိခဲ့တဲ့သူတွေကိုပြန်လည်တုံ့ပြန်မှုစူးစမ်းတတ်တယ်ဗျဒါကပညာမဲ့တဲ့တုံ့ပြန်မှုတစ်ခုဖြစ်ပါတယ်တကယ်လို့ကိုဟာချမ်းသာတယ်ဆိုရင်ပြင်းပြတဲ့အာနာပြခြင်းစိတ်ကိုချုပ်တီးထားနိုင်ရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့မော်ကြွားခြင်းတဲ့စိတ်ကပဲစင်းရဲသွင်းကိုထက်ကြအောင်လို့ပြုလုပ်ပေးနိုင်လို့ပဲဖြစ်ပါတယ်နံပါတ်5ကိုဝင်ငွေရဲ့80ရာခိုင်နှုန်းကျော်ကိုစုငွေပြုလုပ်တာဒါမှမဟုတ်ပြန်လည်ရင်းနှီးမြှုပ်နှံတာလူတွေကသူတို့ရဲ့ဝင်ငွေ80ရာခိုင်နှုန်းကျော်ကိုပြန်လည်ရင်းနှီးမြှုပ်နှံဖို့တော့မပြုလုပ်တတ်ကြပဲသူတို့မှရှိတဲ့နေထိုင်မှုပုံစံအတိုင်းပဲဆက်လက်နေထိုင်ပါတယ်ဒီချက်ကိုရရှိဖို့တော့နီလန်းနဲ့တွေ့ရှိတယ်ဗျာနံပါတ်1အနေနဲ့ကိုယ့်ရဲ့ဝင်ငွေတွေကိုအမြောက်များရှာဖွေထားပါဒါဆိုရင်ကိုယ့်ရဲ့အသုံးစရိတ်ဟာနှစ်ဆဒါမှမဟုတ်သုံးဆမြင့်တက်လာခဲ့မယ်ဆိုရင်တော့ရင်းနှီးမြှုပ်နှံဖို့အတွက်ငွေကြေးကြန့်ရှိနေအောင်မှာပဲဖြစ်ပါတယ်နံပါတ်2ကတော့ကိုယ့်ရဲ့ဝင်ငွေဟာတဖြည်းဖြည်းတိုးပွားလာခဲ့ပေမဲ့ကိုယ့်ရဲ့နေထိုင်မှုအသုံးစရိတ်ကတော့အံ့အားသင့်ဖွယ်နေပါနေအောင်ချိုးချံ့ချွေတာပါအဲ့လိုဆိုရင်တော့ကို့အနေနဲ့ရင်းနှီးငွေတွေကိုဖန်တီးပေးနိုင်ပါလိမ့်မယ်အချို့လူတွေကတော့နံပါတ်1အချက်ကိုပိုအလေးထားကြပြီးကမ္ဘာကြီးရဲ့ကုန်ကျစရိတ်တက်တာတဲ့နေရာမှာပဲနေထိုင်နေဗျဒီကြီးမားလာတဲ့ပမာဏနဲ့ရင်းနှီးမြှုပ်နှံမှုပြုလုပ်တာကဗျရီမတ်ချက်တွေကိုအလင်းမြန်ပြီးမြောက်စေဖို့ကိုကူညီဆောင်ရွက်ပေးလိမ့်မယ်ဗျနံပါတ်6ကာယအားကိုတုံးပြီးငွေကြေးရှာတာထက်ညာနာအားကိုတုံးပြီးငွေကြေးရှာတာကပိုကောင်းတယ်။အဲ့ဒီအချက်တွေရိုးရှင်းလာတဲ့အကြောင်းပြချက်ရှိပါတယ်။ညာနာအားကိုတုံးပြီးငွေကြေးရှာဖွေမှုဟာကိုယ့်အတွက်အဆုံးသတ်မရှိတဲ့ဝင်ငွေတွေကိုဖန်တီးနိုင်ပါတယ်။ကိုယ့်ရဲ့စိတ်အတွေးခေါ်ဟာတူးမကုန်တဲ့ရွှေသွင်းကြီးတစ်ဖွဲဖြစ်ပြီးကိုပောင်ဝင်လောက်ကင်နေတဲ့လုပ်ငန်းတိုးတက်ဖို့အတွက်လိုအပ်တဲ့အကြံဉာဏ်ကောင်းများစွာကိုထွက်ပေါ်လာနိုင်စေတယ်ဗျ။တကယ်လို့ကိုဟာကာယအားကိုလုံးဆောင်သူတစ်ဦးဖြစ်မယ်ဆိုရင်အောင်မြင်ဖို့အခွင့်အလမ်းနည်းမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်ဟာကန့်သက်ရှိလို့ပဲဖြစ်တယ်ဗျ။ကိုဟာနေစဉ်နဲ့အများစားတော့တာအိတ်ဆက်တာတက်ဆင်ကန်သွားတာနဲ့မောပန်းနွမ်းနေတာတွေကိုကြုံတွေ့နေခဲ့ရတာမို့လို့ကိုယ့်ရဲ့ခန္ဓာကိုယ်ဟာမမြဲခြင်းတဘောအတွင်ကိုစောင့်ပါတယ်အဲ့ဒါကြောင့်ပဲအမြဲတစေတွေးတော့ကြံစားပြီးဘဝတိုးတက်ရဲ့အတွက်စောင့်ရမှာပဲချမ်းသာကြွယ်ဝမှုဟာရေရှည်ဖြစ်ပေါ်လာနိုင်မှာဖြစ်တယ်ဗျ
နံပါတ်9လုပ်ငန်းရဲ့အမြန်ဆုံးတွေကိုထုတ်ယူပြီးအခြားလုပ်ငန်းတစ်ခုမှယင်းနှိမ့်နေတာအားရကတော့မီလီယံနာတွေစီကနေလေးလာတင်ယူရရှိတဲ့တန်ဖိုးရှိဆုံးသင်ကန်းစာတစ်ခုဖြစ်ပါတယ်ဘဒုကမှာအမြန်ဆုံးတွေကိုထုတ်ယူခြင်းမှမဟုတ်ဘူးဗျာအချိန်အခါကောင်းမှအမြန်ငွေတွေကိုထုတ်ယူပြီးအခြားအမြန်ဆုံးများရနိုင်တဲ့လုပ်ငန်းတစ်ခုတည်းကိုယင်းနှိမ့်နေတာကကို့အတွက်ပုံမများပြားလာတဲ့ဝင်ငွေတွေကိုဖန်တီးနိုင်ပါတယ်ဒါဟာတစ်ထည့်တစ်ယောက်ပူပူပြီးချမ်းသာကြွယ်ဝလာတဲ့အကြောင်းရင်းတစ်ရပ်ဖြစ်တယ်ဗောဗျာကိုယ့်ရဲ့ငွေကြီးတွေဟာယင်းနှိမ့်နေမှုပြုလုပ်ထားတာမို့လို့ဒါကိုလက်တွေ့မမြင်နိုင်ပေမဲ့လေအဲ့ဒီယင်းနှိမ့်မှုကိုမယုံသိမ့်သေး၍အဲ့ဒီငွေဟာလုပ်ငန်းအတွင်းလေပတ်တိုးပွားနေမှာပဲဖြစ်ပါတယ်အဲ့ဒါဆိုရင်ကိုဟာစင်းရဲစရာအရာချမ်းသာကြွယ်ဝသူတူဖြစ်လာပြီးတကယ်လို့ပေါ့ဗျာကိုဟာလက်တွေ့ချမ်းသာသူတူဖြစ်ဖို့တော့အခွင့်အလမ်းတွေများစွာရှိလာမှာဖြစ်ပါတယ်နံပါတ်8တက်တစ်ဆာစမှုလုပ်ငန်းလမ်းကြောင်းပေါ်မှာရှိတာကိုအနေနဲ့ပထမဦးဆုံးလုံးဆောင်ရမှာကအလားလာကောင်းတဲ့စမှုလုပ်ငန်းတစ်ခုအတွင်းမှာအရင်းအနှီးလုပ်ဖို့ပဲဖြစ်ပါတယ်တဘောတရားကတကယ်လို့ပေါ့ဗျာကိုရဲ့လေဟာပင်လယ်ရေပြင်မှာရှိပြီးအဲ့ဒီပင်လယ်ရေမျက်နှာပြင်မြင့်တက်လာတာနဲ့အမျှလေကလည်းမြင့်တက်လာမှာပဲဖြစ်တယ်ဗျ။ကဘာကြီးမှာကဗျာနင်းစင်တဲ့အမျှအလှေအမြန်ပြောင်းလဲမှုတွေဖြစ်ပေါ်နေပါတယ်။တကယ်လို့အဲ့ဒီခေတ်ထဲမှာလူတစ်ယောက်ဟာပုံမှန်အလုပ်တစ်ခုတည်းကိုဒါလုံးကိုင်နေမယ်ဆိုရင်တော့ပြောင်းလဲမှုဖြစ်စဉ်တွေကိုလိုက်မိမှာမဟုတ်ပါဘူး။အဲ့ဒါကြောင့်ကို့အနေနဲ့စမ်းသစ်တီထွင်ကြဆမှုတွေလှုပ်ဆောင်ဖို့လိုပါတယ်။ကို့ဟာအနာဂတ်ကာလမှာဘာဖြစ်ချင်လဲဆိုတာပေါ်မူတည်ပြီးကို့ချမှတ်ထားတဲ့ဘဝလမ်းကြောင်းတစ်ခုပေါ်ရှောင်လန်းရမှာပဲဖြစ်ပါတယ်။တူတက်ဖို့အလားလားရှိတဲ့စိတ်ယုံတွေမှာယင်းနှိမ့်နေတာဟာကို့ကိုအစင်တစ်ခုရောက်ရှိအောင်ဆွဲခေါ်နိုင်ပြီးကို့ဘဝပြောင်းလဲမှုရဲ့လမ်းစတစ်ရပ်ဖြစ်ပါတယ်။တကယ်လို့ကို့ဟာအမြင့်ကိုသွားချင်နေဆိုရင်အမြင့်ကိုသာဦးတည်နေတဲ့ဒလိကားပေါ်မှာရှိနေဖို့လိုအပ်တယ်မဟုတ်လား။နံပါတ်9ခင်းရေးစီကြောင်အရာဖြစ်ပေါ်လာတဲ့ငွေကြေးရှာဖွေမှုအပေါ်မှာအာရုံစိုက်တာဒီ channel ကိုစတင်ခဲ့တဲ့အချိန်ကစပြီးနှစ်တိုင်းကျွန်တော်တို့ဟာအတိတ်တော့အကြောင်းအရာတွေကိုတိုးချစ်ဖော်ပြနေပါတယ်ဒါဟာစီးပွားရေးလောကမှာယက်တိနိုင်ရေးအတွက်အခြေခံအုံမြစ်တစ်ခုပဲမဟုတ်လားဗျကျွန်တော်တို့အနေနဲ့အောင်မြင်ရေးအတွက်အပြင်ငွေတွေအပေါ်မှာမှီခိုမှုမပြုလုပ်ပဲလုပ်ငန်းချက်ထွင်ရေးအတွက်အထောက်ပံ့ရရှိဖို့ဝင်ငွေများများရရှိဖို့လိုအပ်ပါမယ်ကိုယ့်ရဲ့ channel ဘလောက်ပဲတည်တည်အဲ့ဒီချက်ပေါ်မှာအခြေခံရမှာပဲဖြစ်တယ်ဗျာအဲ့ဒါဆိုရင်နောက်ပိုင်းမှာကိုယ့်ရဲ့လုပ်ငန်းကိုတိုးချဲ့နိုင်ဖို့အတွက်လှုပ်ဆောင်လာနိုင်ပါလိမ့်မယ်ငွေကြေးဆိုင်ရာကြွန့်ကျင့်မှုတွေရှိလာတာနဲ့အမျှကိုဟာနေရာပေါင်းစုံကလုပ်ငန်းအခွင့်အလမ်းတွေကိုရရှိလာမှာဖြစ်ပြီးဝင်ငွေအတော်များများလဲတိုးတက်လာပါလိမ့်မယ်နံပါတ်10ငွေကြေးဆိုင်ရာအကြောင်းအရာတွေကိုအဆက်မပြတ်လည်လာတာအရှင်ကြီးကိုတော့အနေနဲ့ဒီဗီဒီယိုကိုကြည့်ပြီးဆိုကြတဲ့အခါကိုအဲ့ဒီ channel ကိုကြည့်ပြီးဖြစ်ပါတယ်ဒီချက်မှာတော့ငွေကြေးဆိုင်ရာအကြောင်းအရာတွေကိုအမြဲလည်လာနေတဲ့သူတွေဟာချမ်းသာကြွားသူတွေဖြစ်ကြပြီးတကယ်ဘဝမှာကိုလိလထားတဲ့အရာတွေကိုအချိုးချစ်ရှိအတုံးချခဲ့လို့တထင်းစင်းဝင်ခဲ့ကြသူတွေပဲဖြစ်ပါတယ်သူတို့ဟာအဲ့ဒီချက်ကိုသူတို့ရဲ့ဘဝအထုပ်ပတ်တွေမှာအနှဲငယ်လေးတောင်ဖော်ပြထားတာမျိုးမဟုတ်ပါဘူး CEO တယောက်ဟာပြင်းပြအနေနဲ့တစ်နှစ်ကိုစောင့်အုပ်50ကျော်ဖတ်ရှုလေ့လာတယ်တင်နန်းတွေပုံမှန်တက်တယ်ဆာမေးပွဲဖြေဆိုတဲ့အပေါ်မှာငွေကြေးသုံးစွဲပြီးသူတို့ရဲ့အသိပညာကိုများပြားအောင်ပြုလုပ်တယ်ဗျအဲ့ဒါကြောင့်ပဲသူတို့ရဲ့လုပ်ငန်းတွေဟာအခြားလုပ်ငန်းတွေအပေါ်မှာရောက်ရှိနေကြတာဖြစ်ပါတယ်နံပါတ်17အချို့မရှိတဲ့အရာတွေအတွက်ငွေကြေးဖြုံတိမှုမပြုတ်လို့တာတစုံတစ်ယောက်ကသူ့ဟာသူဘလောက်ပဲချမ်းသာကြွယ်ဝနေပါစေငွေကြေးဖြုံတိမှုပြုတ်လို့နေမယ်ဆိုရင်အဲ့ဒီလူကမိုင်မဲတဲ့သူတစ်ယောက်ဖြစ်ပါလိမ့်မယ်တစုံတစ်ယောက်ကရုတ်တရက်အမွေရရှိခဲ့ပြီးသူ့ရဲ့မိသားစုအတွက်ကာနစီဝယ်ယူတာဒါမှမဟုတ် PS5 ကိုချက်ချင်းဆုတလို့ဝယ်ယူတာမျိုးကိုကြုံဘူးလားဗျဟုတ်ပါတယ်ဒါဟာသူတစ်ပါးရဲ့ဘဝကိုဝင်ရောက်ဆွတ်ဖက်ကြည့်တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ချမ်းသာလွန်လာတဲ့မီလီယံနာတငယ်ချင်းတစ်ယောက်ဟာနိုင်ရီအပေါ်မှာယူတတူတစ်ယောက်ဖြစ်တယ်ဗျသူကနိုင်စုဆောင်မှုတွေကိုလှုပ်ဆောင်ပါတယ်သူရဲ့နိုင်ရဲ့အတွက်ငွေကြေးအမြောက်များကိုသုံးစွဲထားတယ်ဗျသူကမင်းရဲ့လက်ကောက်ဝတ်မှာနိုင်ဘယ်နှလုံးဝတ်မလို့လဲလို့ခနဲ့မေးလိုက်တဲ့အခါမှာတော့ဒါဟာငါရဲ့ဘဝထိန်းသိမ်းခြင်းအစိပ်ပိုင်းတစ်ခုလို့ပြန်ဖြေပါတယ်သူဟာအချိန်နဲ့ပတ်သက်ပြီးသုံးတစ်ခုမြပြောကြားတော့တာမျိုးမရှိဘူးဗျသူဟာတကယ်ကိုနိုင်ရဲ့အပေါ်မှာယူသွန်းလှတဲ့သူတစ်ယောက်ဖြစ်ပြီးသူမီလီယံနဲ့ချီတဲ့ပတ်စံတွေရှာဖွေနိုင်ခဲ့တာနဲ့မြသူ့အတွက်အရင်ဝယ်ခဲ့ပူတဲ့နိုင်ထက်အနည်းငယ်များဈေးကြီးတဲ့နိုင်တစ်လုံးကိုဘယ်လိုစုဆောင်နေစေဖြစ်ပါလေရွှေညီကိုတို့အနေနဲ့ဈေးကြီးတဲ့နိုင်ရီတွေကိုစုဆောင်လို့ဖြစ်ချင်သလားအဲ့ဒါဆိုရင်တော့အရင်ဆုံးမီလီယံနာတူဖြစ်အောင်ကြိုးစားလိုက်ပါအဲ့ဒါဆိုရင်တော့ကိုယ့်ရဲ့ရည်မှန်းချက်တွေပြေးဝလာမှာပဲဖြစ်တယ်ဗျနံပါတ်7ကိုယ့်ရဲ့တငယ်ချင်းကကိုယ့်ကိုစိတ်တက်မြင့်တက်လာအောင်လှုပ်ဆောင်ပေးတာမဝေးကွာလာတဲ့အနာဂတ်မှာငွေကြေးအမြောက်များရှာဖွေနိုင်ဖို့အတွက်ရှင်းလင်းလာတဲ့အခြေအနေတွေအနေနဲ့ကတော့ကောင်းမွန်တဲ့တငယ်ချင်းအပေါင်းအသင်းတွေရှိနေတာပဲဖြစ်ပါတယ်ကိုယ့်ရဲ့အပေါင်းအသင်းတွေဟာကိုယ့်ဘဝကံကြမ္မာကိုဖန်တီးပေးနိုင်နေဗျကိုယ့်ရဲ့ဒုတိယမိသားစုအဖြစ်ရွေးချယ်ထားတဲ့ကိုယ့်ရဲ့မိတ်ဆွေအပေါင်းအသင်းတွေကတရရောက်ကလုပ်ငန်းအောင်မြင်ခဲ့ပြီဆိုရင်ကျန်တဲ့သူတွေအတွက်စိတ်ဓာတ်မြင့်တက်လာပြီးစူးစမ်းခြင်းစိတ်ပုံမပြင်းထန်လာလိမ့်မယ်ဗျ။ကိုယ့်မိတ်ဆွေမီလီယံနာတွေနဲ့အချင်းတစ်ခုကြားအပြင်မှာတွေ့ဆုံခဲ့မယ်ဆိုရင်အချင်းအတိုင်းနာတစ်ခုရောက်လာတဲ့အခါမှာတော့ကိုဟာအဲ့ဒီလူတွေတက်ကတရောက်ဖြစ်လာမှာသိကြပါတယ်။ဒါဟာကောင်းမွန်တဲ့အပေါင်းအသင်းကကိုယ့်ဘဝကိုပုံသွင်းပေးတာပဲဖြစ်တယ်ဗျ။နံပါတ်7ကိုယ့်ဝင်းကျင်မှာအမြင့်ဆုံးရောက်ရှိနေသူဖြစ်ပြီးလူတွေကလည်းအဲ့ဒါကိုသတိပြုလာခြင်းဒီမှာတော့တစုံတစ်ခုကိုအမှန်ရတဲ့ပါတယ်ငွေချင်းဟာအရှင်ဟုံနောက်ကိုလိုက်တက်တယ်ဗျဘောလုံးတစ်လုံးစားတင်လိမ့်လာပြီးဆိုရင်ကိုဟာအဲ့ဒီဘောလုံးကိုနောက်ကနေတွန်းအားတစ်ခုပေးလိုက်တာနဲ့အဲ့ဒီဘောလုံးဟာဆက်လိမ့်နေမှာဖြစ်ပါတယ်အဲ့ဒီတဘောတရားဟာပတ်စံတဘောနဲ့ဆင်းသူတယ်ဗျအခုတော့ဗျမထင်မရှားပြဿနာတစ်ခုနဲ့ကျွန်တော်တို့ကြုံနေပါပြီလူတွေကကိုဘတူလဲကိုပင်နီယာမှာကျွမ်းကျင်လိမ့်မှာတလဲဆိုတာကိုမသိသေးတဲ့အချိန်မှာသ
တို့ကိုကိုယ့်ရဲ့အစွမ်းအစတွေကိုထုတ်ပေါ်ပြတာတင်ပါတယ်နောက်ပြီးကဘာကမြင်တွေ့စီခြင်းတဲ့ပုံစံအတိုင်းဖြစ်အောင်ချပြလိုက်ပါအဲ့လိုပြုလုပ်ပြီးကိုယ့်ရဲ့တန်ဖိုးကိုကဘာကတိအောင်ချပြပြီးတဲ့အခါမှာတော့ကိုဟာလူတွေရဲ့တည်ပြုမှုအာယုံဆိုင်မှုတွေကိုရရှိလာလိမ့်မယ်ဗျာဒီအာယုံဆိုင်မှုတွေနောက်မှာပတ်စံကကတ်လိုက်လာပါလိမ့်မယ်ကိုယ့်အပေါ်ကြည့်မြင်တဲ့မျက်လုံးတွေများလေလေကိုယ့်ရဲ့ဘဝတဲကိုပတ်စံတွေပုံမဝင်အောင်လာလိဖြစ်ပါတယ်နံပါတ်၄ကိုဘဝရဲ့မကောင်းတဲ့ကျွေးမိတွေကိုဖျက်တော့ပြခြင်းကိုဘွားမှာအကောင်းဆုံးလှုပ်ဆောင်နေတဲ့ဆိုတာကိုတည်တာစီတဲ့အချက်ကတော့ကိုစီမှာအခြားသူတွေပေါ်တင်နေတဲ့ကျွေးမီးမရှိတာပဲဖြစ်ပါတယ်ကျွေးမီးဆိုတဲ့အချက်မှာတော့ကျွန်တော်တို့စီမှာကောင်းတဲ့ကျွေးမီးရှိတယ်လို့မကောင်းတဲ့ကျွေးမီးလည်းရှိတယ်ဗျမကောင်းတဲ့ကျွေးမီးဆိုတာကဗျကိုအနေနဲ့သူများအပေါ်ဆက်ရံကြံရှိတဲ့အကျွေးဖြစ်ပြီးကောင်းတဲ့ကျွေးမီးကတော့သူများတွေဟာကိုကိုအကျွေးပေးရန်ရှိနေတဲ့ပတ်စံကိုစိုးလို့ပါတယ်အခုဒီအကြောင်းအရာတွေကိုကိုဘွားတစ်ချောင်းလုံးတရှိမတာအသုံးချမယ်ဆိုရင်ကိုအတွက်အများပြားလာတဲ့ငွေကြေးတွေကိုရှာဖွေစုဆောင်းနိုင်မှာပဲဖြစ်ပါတယ်နံပါတ်5သူတပားထအားထုတ်လုံးဆောင်နိုင်စွာအစမတန်များတာဒါကအခြေခံအနေနဲ့ဗျာသူတပားထအနည်းဆုံး5စပုံမှုစူးစမ်းအားထုတ်နိုင်နေဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ်တကယ်လို့ကိုနဲ့ရှင်ပြိုင်သူဟာအလားလားရှိတဲ့ဖောက်တဲ့ဆေးရောင်နဲ့တွဲဆုံနေတဲ့အချိန်ကိုဟာအယောက်50နဲ့တွဲဆုံနေတယ်လို့ဆိုလိုတယ်ဗျာတကယ်လို့ကိုပြိုင်ဘက်ကအယောက်အေးချက်2ယောက်ကိုခံထားနိုင်မယ်ဆိုရင်ကိုဟာအနည်းဆုံး10ယောက်ခံထားနိုင်မှာဖြစ်ပါတယ်ကိုကကိုဒီဇိုင်နာတယောက်ဖြစ်တဲ့ကိုမြင်ကြည့်လိုက်ပါတကယ်လို့ကိုနဲ့ရွယ်သူလုံတက်သူရုပ်ဖို့ကိုင်မဲ့တယောက်ကတပတ်ကို logo 5ခုရေးဆွဲမယ်ဆိုရင်ကိုဟာတပတ်ကိုအနည်းဆုံး25ခုဒါမှမဟုတ်အခု50လောက်ရေးဆွဲနိုင်တင့်နေဗျဒါကိုရွှေနီကိုရုအနေနဲ့မများလုံးဘူးလားဆိုပြီးစောတကတက်နိုင်ပါတယ်ဒါပေမဲ့မျက်မှောက်ကာလမှာလုပ်ငန်းပြန်ဆိုင်မှုတွေကအလွန်ကိုများပြားလွန်းတာမို့လို့အဲ့လောက်လုံးနိုင်မှာပဲတော်ရာကြပါမယ်လုပ်ငန်းအပေါ်မှာစူးစမ်းအားထုတ်မှုများစိုက်ထုတ်နိုင်မှာပဲကိုအောက်ခြေကိုငုံကြည့်နိုင်မှာဖြစ်တယ်ပေါ့ဗျာအခုဖော်ပြပေးတဲ့အချက်တစ်ခုချင်းစီဟာကိုရအနာဂတ်ကာလတိုးတက်ရေးတို့အရေးကြီးလာတဲ့အချက်တွေဖြစ်ပြီးအဲ့ဒီအချက်တွေနဲ့အကန့်ညီဆုံးသူဟာလမ်းကြောင်းမှန်ပေါ်ကိုရောက်ရှိနေတယ်ဆိုတာကိုသိနိုင်မှာပဲဖြစ်တယ်ဗျာအဲ့ဒါကြောင့်မလို့ကိုတို့အပြင်းထန်တဲ့မေးခွန်းတစ်ခုကိုမေးတင်ပါတယ်ကိုအနေနဲ့အဲ့ဒီအချက်15ချက်မှာဘယ်အချက်နဲ့ညီနေပြီလဲဆိုပြီးတော့ပေါ့ဗျာအဲ့ဒါကိုတေချာစဉ်းစားသုံးသပ်ကြည့်လိုက်ပါခင်ဗျာအခုတော့ဗျာထပ်ဆောင်းအပူစုအနေနဲ့အချက်တစ်ချက်ကိုပြောပြခြင်းပါတယ်ကိုရှာဖွေထားခဲ့တဲ့ဝင်ငွေကိုရဲ့ဘဝမှာချမ်းသာကြွယ်ဝခြင်းတာတေချာပြီလားအဲ့ဒီတော့လိုင်းနာတင်တဲ့အဖိုးတန်စီမင်းလေးတစ်ခုပဲရှိတယ်ဗျာကိုဘဝကိုရေးရှင်းမှအထောက်ကူဖြစ်စေမှဖြစ်တာမို့လို့တနည်းအားမှာခြာရေးထားစီခြင်းပါတယ်ဒီအချိန်မှာပေါ့ဗျာအဲ့ဒီအရာကကိုယ့်အတွက်အသေးပဲမဲနေနိုင်တာမျိုးဖြစ်နိုင်ပေမဲ့လေကိုယ့်ရဲ့အသွေးကြုံရင်းကျက်လာတာနဲ့အမျှအဲ့ဒီအချက်ကတမိုးမဖြစ်နိုင်လောက်အောင်ဖြစ်လာနိုင်ပါတယ်အဲ့ဒီအချက်ကတော့ကိုရှာထားတဲ့ဝင်ငွေကိုဘယ်တော့မှမသုံးတာပဲဖြစ်တယ်ဗျာကိုဟာအသုံးစရိတ်တော့ကိုယ့်ရဲ့အဖို့ရင်းနှီးမြှုပ်နှံငွေကရရှိတဲ့အမျက်ငွေတွေကအနည်းငယ်များကိုပဲခွင့်ပြုထားတင်ပါတယ်တကယ်လို့ကိုယ့်အနေနဲ့အဲ့ဒီအချက်ကိုအကောင့်ထဲပို့ချင်နေဆိုရင်တော့ရင်းနှီးမြှုပ်နှံမှုတွေများများပြုလုပ်ထားဖို့လိုတယ်ဗျာအဲ့ဒီတော့လေကာလာတစ်ခုလိုအပ်မှာဖြစ်တယ်လို့ဖြစ်မြောက်ခဲ့ပြီဆိုရင်တော့ကိုယ့်အနေနဲ့အရာရာကိုပြောင်းလဲသွားစေမှာဖြစ်ပါတယ်ကျွန်တော်တို့ဟာရှာဖွေလို့ရရှိတဲ့ဝင်ငွေတွေကိုတုံ့ဆွဲရတာမုံပြီးဝင်ငွေဖန်တီးနိုင်မဲ့လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုတွေကိုပုံမှန်ပြုလုပ်တက်မာတယ်ဒါကအစပိုင်းမှာတော့ခက်ခဲမှဖြစ်ပေမဲ့လည်းရရှိလာမဲ့အကျိုးများနဲ့ရှင်ရင်တော့လုံးဆောင်ဖို့ထိုက်တန်နေဗျလုပ်ငန်းအစမှာကိုဟာစိတ်ပျက်စရာကောင်းတဲ့တိုက်ခန်းတွေတစ်ခုမှနေထိုင်ခဲ့ပေမဲ့လည်းရင်းနှီးမြှုပ်နှံမှုများပြားလာတာနဲ့အမျှတင့်တော့မဲ့တိုက်ခန်းတစ်ခုကိုရရှိလာမှဖြစ်ပါတယ်အားကြောင့်ကိုရှာထားတဲ့ဝင်ငွေကိုဘယ်တော့မှမသုံးမိပါစေနဲ့ကိုအနေနဲ့မဖြစ်မနေသုံးရတော့မယ်ဆိုရင်ကိုအသက်ရှင်တန်နိုင်အောင်လောက်သာတုံ့ဆွဲတက်မာတယ်မလို့အပ်တဲ့ကိစ္စတော့ငွေကုန်မခံပါနဲ့အလားလာကောင်းတဲ့အလုပ်တွေမှာရင်းနှီးမြှုပ်နှံမှုပြုလုပ်ပါအဲ့လိုဆိုရင်တော့ကိုဟာအနာဂတ်ကာလမှာလက်ဖျားငွေတီးမဲ့တတိတယောက်ဖြစ်နေမှာအမှန်ပဲဗျဟုတ်ကဲ့ပါခင်ဗျာဒါကတော့အနာဂတ်ကာလမှာပတ်စံတွေအများကြီးရှာဖွေနိုင်မဲ့လူတယောက်ဖြစ်အောင်ဘယ်လိုကြိုးစားရမလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားတာပဲဖြစ်ပါတယ်အခုကြောင်းနဲ့ပတ်သက်ပြီးတစုံတစ်ခုဖြည့်ဆွတ်လို့ရင်တော့ကွန်မန့်ကိုသာအရောက်လှမ်းခဲ့လိုက်ပါခင်ဗျာချစ်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်